ပြောတော့ငါထပ်ပိုလှကြတယ်မြန်မာမင်းသမီးများဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကလေးတယောက်ကိုဂယုတဆိုင်နဲ့တိတိကျကျပြုစုပြောတော်မူဆိုတာမလွယ်လာပါဘူးစီးပွားလဲရှာမယ်ကလေးလဲထိန်ရတဲ့မိခင်နေအနေနဲ့အပြူတော့ငါလိုမျိုးကိုကိုကိုတော်တိတ်ပြီးတော့ပြင်ဆင်နိုင်တော့မှာမဟုတ်ပါဘူးဒါပေမဲ့တတမွေတသွေးလားဆိုတဲ့စကားအတိုင်းပဲကလေးမွေးပြီးမှပိုလှလာတဲ့သူတွေရှိကြောင်းလ
ကိုလည်းပိုင်ဆိုင်ထားတဲ့အင်ဒရာဂျော်စင်ကမင်းသားကျော်ပြည်တီဦးနဲ့လက်ထပ်ခဲ့ပြီးတော့ပြည်တုံဒရာနဲ့ပြည်ဒရီယာဆိုတဲ့တပ်သမီးလေးနှစ်ယောက်ကိုမွေးဖွားထားတာပဲဖြစ်ပါတယ်။အင်ဒရာဂျော်စင်ကအခုလမဲ့ဧပြီလဆိုရင်တော့အသက်45နှစ်အရွယ်ရှိနေပြီဖြစ်ပေမဲ့သူမရဲ့အလှကတော့နုပြိုနေသေးပဲဖြစ်ပါတယ်။နံပါတ်1ထက်စင်အကယ်ဒမီတမုံမြင့်ရှင်လူမျိုးအနုပညာရှင်တဦးဖြစ်တဲ့တမုံမြင့်ကလည်းအကယ်ဒမီစုများစွာကိုရရှိပိုင်ဆိုင်ထားပြီးတော့အာချစ်နဲ့လာဝန်းမေဆိုတဲ့တာသမီနှစ်ယောက်ကိုမွေးဖွားထားတာပဲဖြစ်ပါတယ်။အသက်39နှစ်အရွယ်ရှိပြီဖြစ်ပေမဲ့လည်းတမုံမြင့်ကတသားမွေးတသွေးလားဆိုတဲ့စကားအတိုင်းပဲအိမ်အောင်ကြားကလေးမွေးပြီးမှအရင်ကတည်းကပုံမလှပလာခဲ့ပါတယ်။နံပါတ်3တရုတ်ဆောင်နဲ့အဆိုတော်ချစ်သူဝေတရုတ်ဆောင်အဆိုတော်ဆရာဝန်တဦးဖြစ်ပြီးတော့ပရိသတ်အချစ်ကိုတခဲနဲ့ရရှိထားတဲ့သူလေချစ်သူဝေရဆိုရင်တော့အဆိုတော်လင်းလင်းနဲ့အိမ်အောင်ကြားပြီးတော့အမွာသမီးလေးနှစ်ယောက်ဖြစ်တဲ့မေမြမာခေမင်းမြမာတက်ကိုမွေးဖွားထားသူတယောက်ပဲဖြစ်ပါတယ်။စိတ်ပြို့လို့ကိုနူးရဲ့ချစ်သူဝေကအသက်38နှစ်ရောက်သည့်တိုင်အောင်လူငယ်လေးတို့ပဲလမ်းဆန်းလှပနေစေဖြစ်ပါတယ်။နံပါတ်4တေဦးဆောင်တင်စာနွယ်ဝင်အတန်ဝဲဝဲလေးနဲ့ချစ်စရာကောင်းတဲ့မင်းသမီးလေးတင်စာနွယ်ဝင်ဟာချစ်ရတဲ့သူနဲ့ရွှေလက်တွဲခဲ့ပြီးတော့အခုဆိုရင်ကြော်မျိုးမြင့်နဲ့တင်စာမျိုးမြင့်ဆိုတဲ့တာသမီနှစ်ယောက်ကိုမွေးဖွားထားတာပဲဖြစ်ပါတယ်။အိမ်အောင်ကြပြီးရဲ့နောက်ပိုင်းမှာအနုပညာလုပ်ငန်းတွေကိုမလုပ်ကင်တော့ပေမဲ့လည်းတင်စာနွယ်ဝင်ဟာအခုချိန်ထိကိုချစ်စရာကောင်းနေစေပဲဖြစ်ပါတယ်။နံပါတ်5ရုပ်ရှင်တရုတ်ဆောင်နဲ့မော်ရယ်စမိုင်းတခိတခါတည်းကအောင်မြင်ကြော်ကြားခဲ့တဲ့ရုပ်ရှင်တရုတ်ဆောင်နဲ့မော်ရယ်တယောက်ဖြစ်တဲ့စမိုင်းကပေါ်ရှာနဲ့ကလိုဝီဆိုတဲ့သမီးနှစ်ယောက်ကိုမွေးဖွားထားတဲ့မမေတယောက်ပဲဖြစ်ပါတယ်။ဒါပေမဲ့စမိုင်းကတော့အသက်ကြီးလာတာနဲ့အများရင်ကျက်မှုတွေတိုးပြီးတော့ပိုလှလာသူတယောက်လည်းဖြစ်ပါတယ်။နံပါတ်6ထက်စင်အကယ်ဒမီခိုင်သိန်းကြီးပရိသတ်တွေကမပွတ်ကျွလို့ချစ်စနိုးနဲ့ခေါ်ကြတဲ့မင်းသမီးကျော်ခိုင်သိန်းကြီးဟာအရွယ်ရောက်ပြီးတဦးတီးသောသမီးလေးစံထိတ်ထားသူရဲ့မမေပဲဖြစ်ပါတယ်။သမီးနဲ့အပြိုင်နုပြိုနေတဲ့ခိုင်သိန်းကြီးကအသက်52ရောက်တဲ့တိုင်အောင်မယုံနိုင်အောင်လို့နုပြိုနေသေးပဲဖြစ်ပါတယ်။နံပါတ်9အကယ်ဒမီချောရတနာဦးရုပ်ရှင်စကားကြီးနဲ့အကယ်ဒမီစုဖို့ထက်တဲ့တဲ့ရရှိခဲ့တဲ့မင်းသမီးချောရတနာကတော့တာတယောက်သမီးတယောက်ကိုမွေးဖွားထားတဲ့မမေတယောက်ပဲဖြစ်ပေမဲ့သူမရဲ့အလှကတော့ငငယ်ကအတိုင်းပဲလှနေသေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတည်တဲ့အနုပညာရှင်ကလေးမမေထဲမှာကောဘသူကအလှဆုံးလဲဆိုတာသိရင် comment ထဲမှာရေးသားထားခဲ့ပါအောင်ဗျာ။အဆုံးထိကြည့်ပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။အနုပညာသတင်းလေးတွေကိုပို့ပို့ပါပါလေးကြည့်ကြရင်တော့ Celepop Channel ကို Subscribe လေးနေခဲ့ဖို့မမေ့နဲ့နော်။